ငယ်ချင်းဆိုတာလမ်းမှာတွေ့မှသူငယ်ချင်းလို့သတ်မှတ်ရမှာမဟုတ်ဘူးနော်လိုင်းပေါ်မှာတွေ့လေသူငယ်ချင်းဆိုတာကိုထုတ်ပြလို့ရတယ်သူငယ်ချင်းတင်လိုက်တဲ့ပိုတိုင်းမှာအမြဲတမ်းအားပေးပြီးတော့အပြန်အလှန်ကိုသားပြုစာရေးသားနေရင်လေသူငယ်ချင်းပါပဲသူငယ်ချင်းဆိုတာအားနည်းနေချိန်အားငယ်နေချိန်မှာဖေးမကူညီတတ်တဲ့သဘောကိုလေသူငယ်ချင်းပဲလေသူငယ်ချင်းရဲ့ရည်သွေးဆိုတာကိုတစ်ဖက်သားလိုအပ်နေချိန်မှာအလိုက်တသိနဲ့လာကူညီပေးတာမျိုးသူငယ်ချင်းပါပဲကိုယ့်ရဲ့လိုအပ်ချက်လေးကိုမပြောဘဲနဲ့သိပြီးတော့ကူညီပေးတာလေသူငယ်ချင်းပါပဲသူငယ်ချင်းဆိုတဲ့အရာကပုံပမာပြလို့မရလောက်အောင်ကိုကျေပြန်လုံးနေဆိုတာသူငယ်ချင်းမင်းသိပါစေ